င်းဒေသကြီးဘိုကလင်းမြို့နယ်အပိုင်းလေးကမင်းလာစုကျေးရွာတွဲဖက်ခြေကံပညာမူလာတန်းကျောင်းမှာအစိုးရကပေးထားတဲ့ဆရာမတဦးနဲ့ရွာကစုပေါင်းခန်းရထားတဲ့ဆရာမတဦးပေါင်းနှစ်ဦးသာရှိတယ်လို့သိရပါတယ်မူလာတန်းကနေစရုပ်တာတန်းအထိကျောင်းသား86ယောက်ရှိတဲ့ဒီကျောင်းမှာဆရာမနှစ်ဦးအပြင်လဝါပင်းဆရာမလေးတဦးရဲ့အကူအညီနဲ့ကလေးတွေကိုစာသင်ကြားပေးနေကြပါတယ်။ဒီနေ့ချိန်မှာတော့တမိကကျတော့ဇွာကခံတာဟောက်။ဆရာရင်ကတော့မလုံလောက်ဘူး။ကျောင်းသားတွေကများတော့လေအဲ့လိုမျိုး။သင်ကကျတော့သူငယ်ငယ်လေးတွေကနည်းနည်းအားနေတာရှိတော့။လဝါပင်းဆိုဒီမှာဆရာရင်ကမလုံလောက်တော့လားလဝါပင်းတာပေါ့။ဆရာရင်ကမလုံလောက်တဲ့အခါမှာဒီမှာဘယ်လိုခက်ခဲရှိလဲကျောင်းသားရင်ကနဲ့။ကျောင်းသားရင်ကလည်းစာရိုက်ပိုင်းတရားတော့ခက်ခဲရှိတယ်။ကျောင်းဝစ်စုံကိုပြည့်စုံအောင်မဝင်နိုင်တဲ့တက်9နှစ်ကနေ12နှစ်အထိအရွယ်ဆုံးကျောင်းသူကျောင်းသား86ဦးဟာကျောင်းစာသင်ကုန်တွေမလုံလောက်မှုလုံခြုံမှုအပြည့်အဝမပေးနိုင်တဲ့စာသင်ကျောင်းရဲ့အမူအောက်မှာစာသင်ကြားနေကြပါတယ်ကျောင်းသားနဲ့ဆရာဦးရဲ့မမျှတမှုတွေကြောင့်မူလာတန်းပညာရေးအတွက်ဆရာဆရာမထပ်တိုးချပေးဖို့မြို့နယ်ကိုကြောင်းကြားထားတယ်လို့ဆရာမကပြောပါတယ်ရွာကငားရမ်းထားတယ်ဆိုရဲဆရာမကတော့ရွာကရမီရဖရီနဲ့တရွာလုံးစုပေါင်းပြီးတလောက်ကို7,000လောက်လာစားနဲ့ကလေးတွေကိုစာသင်ကြားပေးနေတာဖြစ်ပါတယ်ရှင်